ဒီလိုတွင်းရင်အေးစီတယ်ဆိုတဲ့ကောင်းဆက်လေးနဲ့ဘုန်းကြီးပြောပါမယ်။သစ္စာပြရှင်ဘုရုံမြတ်ကြီးကအခါတော်ဘာတော့ကဝိဒါခံကြောင့်အမှကြီးရဲ့အဖို့တငယ်ချင်း900မိန်းမတွေကတရားဟောဘူးတယ်။အမြဲတမ်းကိလေသာမီးတွေတောက်လောင်နေပါလျက်နဲ့အဖေကြောင့်ပျော်မြူရဲ့ရွှင်ပြည်တည်းအဖေကြောင့်နှစ်လိုဝမ်းသာခြင်းဖြစ်ပြည်တည်းအဝိဇ္ဇာအမောင်ကြီးဖြင့်ပိတ်စည်းအကုန်တည်ဖြစ်ပါလျက်နဲ့တင်တို့သည်အဘဲကြောင့်ပညာစီမီးကိုမရှာဘဲနေကြကုန်သည်လို့မြတ်စွာဘုရားဆုံးမမူတယ်။ဘဝဆိုတာအဲ့ဒီလိုပဲ။တရားကိုမစင်ကြမီးတဲ့အခါမျိုးမှာအခိုက်တန်ကာလမှာအခိုက်တန်ပဲလွယ်မသောနေ့တွေနဲ့ပျော်နေတတ်တယ်။အမှန်ကကိုယ်ကိုယ်ထဲမှာရှိနေတဲ့ကိလေသာအပူမီးကိုညင်ရမှာကိုမိတ်ပြီးတော့အဲဒီကိလေသာအပူမီးတွေနဲ့ပဲပျော်နေတတ်တယ်။အဝိဇ္ဇာအမောင်ဆိုတဲ့မတိတမှုကြီးဖုံးလွှမ်းနေပါလျက်နဲ့ပညာရအောင်လို့မနေကြဘူး။အဲ့တော့မြတ်စွာဘုရားကကိုကိုကိုတရားရဖို့ဆင်ခြင်တဲ့တရားလေးတွေဟောတယ်။အစမ်းတစ်ချဲပြုလုပ်အပ်သောအယုတ်နဲ့တူသောအယုစု300လို့ဖြင့်ထောက်ထားအပ်သောနာကျင်တတ်သောများစွာသောသူတို့သည်ကြံစည်အပ်သောကိုးပေါက်ထွာရအမာဝရှိသောကိုကိုကြည့်ရှုလုံးရင်းကို၏အမြဲအရှိတည်ခြင်းသည်မရှိကြေတကားလို့အစဉ်ချင်းတဲ့တရားလေးဟောတယ်။အဲ့တော့ဒီခန္ဓာကိုယ်ကြီးကအမှန်တော့အယိုးတွေနဲ့ထောက်တည်ထားတဲ့အယုတ်ကြီးနဲ့တူတယ်။ပြီးတော့ထွာရကိုးပေါက်မျက်စိနှစ်ပေါက်နာနှစ်ပေါက်နှကောင်းနှစ်ပောက်နောက်ပဇာပောက်နဲ့ဝဇာပောက်ကျင်ငယ်ပောက်ပေါ့ကျင်ကြီးပောက်ကျင်ငယ်ပောက်စသည်ဖြင့်ဓာရကိုပောက်ရှိတယ်။အဲ့ဒီဓာရကိုပောက်ကတကယ်တမ်းကြည့်မယ်ဆိုရင်အညစ်အကြေးတွေကြည့်ပဲဆင်းနေတာ။ဘာမှနှစ်သက်စရာမရှိဘူး။ပြီးတော့ဒီခန္ဓာကိုယ်ကြီးဟာအမြဲတည်ခြင်းလည်းမရှိဘူး။မမေ့တင်တဲ့အချက်ပေါ့။ကိုတွေးရကိုမေ့ပြီးတော့ဘာတွေနဲ့ပျော်နေတာလဲဘာတွေနဲ့ကိုကပူလောင်နေတာလဲဆိုတာပြန်စဉ်းစားကြည့်ကိုခန္ဓာကိုယ်ကြီးကိုကခုနလိုအယိုးတွေနဲ့ထောက်ထားတယ်အယုတ်နဲ့တူတယ်ဓာတ်တာကိုပေါက်ကလည်းအညစ်အကြေးတွေအများနဲ့ကြာနေတဲ့အပုတ်ကြီးမြဲတဲ့ခန္ဓာကိုယ်ကြီးလည်းမဟုတ်ဘူးဘာတွေကိုခုံမဲနေပါလဲဘာတွေကိုတွဲတာနေပါလဲပါရီကိုအမြဲထားဝါလာထင်ပြီးတော့မိုက်နေမှာလေလို့ဆုံးမရပါဘူး။အဲဒီလိုကိုယ့်ကိုယ်ကိုပြန်ပြီးတော့ဆင်ခြင်ကြည့်ပြီးတော့တွေးကြည့်မယ်ဆိုရင်ကိလေသာတွေနဲ့ကောင်မပြောတော့။အဲ့တော့မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကဤရူပကာယသည်ဆွေးမြေ့အိုမင်တဤဒါစဉ်းစားစရာတစ်ချက်။အနာယောဂတို့ဤတည်နေရလဲပဲဖြစ်ဤယိုရင်းပြည့်စည်တဤအသက်ရှင်နေရခြင်းသည်အေးခြင်းလျင်အဆုံးရှိရာကထိုကိုယ်သည်ပုတ်သည်ဖြစ်ပျက်စီးရလက်တံအဲ့လိုတွေတွေးလိုက်ရင်အေးသွားတတ်တယ်လောဘကိုလည်းချိုးနေနိုင်တယ်ဒေါသလည်းချိုးနေနိုင်တယ်မောဟမာနဒိဋ္ဌိစတဲ့ကိလေသာတွေကိုချိုးနေသွားနိုင်တော့အေးသွားတာပေါ့အမှန်တကယ်လည်းမှန်တဲ့တရားကိုဆင်ခြင်လိုက်တယ်အမှန်တိုင်းမြင်အောင်ဆင်ခြင်လိုက်တယ်အမှန်တိုင်းမြင်အောင်တွေးလိုက်တယ်အတွင်းမှန်သွားတဲ့အခါကျတော့အေးချမ်းသွားတယ်။ဒီခန္ဓာကိုယ်ကြီးကဆွေးမြေမှာ၊အိုမင်းမှာပဲ။အနာရောဂါတွေဖြစ်ရမယ်၊ဒီနေရာကြီး။ယူရင်းပြည့်စည်တတ်တယ်။အခုအသက်ရှင်နေတာဟာသေခြင်းဒီအဆုံးရှိတဲ့အရာပဲဖြစ်တယ်။နောက်ဆုံးပုတ်မယ်။နောက်ဆုံးပြည့်စည်သွားမယ်။ဒီလိုမျိုးစဉ်းစားဆင်ခြင်ပေးဖို့ကိုတတိလေးဝင်ဖို့ပဲလုပ်လေ။အကျဉ်းပေါင်းများစွာတွေးပါနေတိုင်းတွေးပါအခါတိုင်းတွေးပါဒါဆိုရင်မိုက်မဲ့အရာတွေမမိုက်တော့ဘူးမားမဲ့အရာတွေမမားတော့ဘူးမိုက်မှုမရှိဘူးမားခြင်းကင်းတယ်ဆိုတော့အေးချမ်းမှုနဲ့ပျော်ရွှင်မှုပဲခြံတော့တာပေါ့ဒါကြောင့်ကဘာသူကဘာသာပေါ့မြတ်စွာဘုရားရဲ့တရားတော်တွေနဲ့အမြတ်ထားဝရအေးချမ်းအောင်ကိုယ့်ကိုယ်ကိုဆုံးမနိုင်၍အေးပါစေလို့ဆုတောင်းပေးပါတယ်အားလုံးကျမ်းမှချမ်းသာကြပါစေ